อันนี้โมเดลเนี่ยคำว่าเนาะไอ้รูเตียชีดาวกูจีได้คำว่ารูเตียชีดาวดิมาละช่วงนี้ก็เป็นเจนี่ละอารมณ์อยู่ย้อนอะไรด้วยมีอะไรอะไรบ่เนาะ Tilly Tilly Bob Close your eyes now Someone's walking outside And knocks on the door อารมณ์แม่มิงลาบะคะเนี่ยဒီညကျွန်တော်ပြပြတင်ဆက်ပေးသွားမယ်ပရာရောဂါဖြစ်ရမယ့်အကြောင်းအရာလေးကတော့လွန်ခဲ့တဲ့90လောက်ကမြန်မာပြည်တောရွာလေးတွေမှာဖြစ်ပျက်ခဲ့တဲ့ဖြစ်ရမယ့်အကြောင်းအရာလေးပဲဖြစ်ပါတယ်လွန်ခဲ့တဲ့90ကဘောနော်ဒီတောရွာလေးတွေမှာတချို့ဒေသတွေမှာဆိုရင်လူတယောက်တည်ပြီးဆိုလို့ရှိရင်လူသေးအိမ်မှာတီးတယ်ဆိုင်းဝိုင်းဆိုပြီးတော့ငှားရမ်းကြတယ်ဘောနော်အဲဒီခံပါတယ်အဲ့ဒီတီးဝိုင်းဆရာတယောက်ဘောနော်လူသေးအိမ်မှာကြုံတွေ့ရတဲ့ဖြစ်ရလေးကိုပြပြပေးသွားမှာပဲဖြစ်ပါတယ်ခြောက်စားစရာအရင်ကောင်းတဲ့ဖြစ်ရလေးပဲဖြစ်ပါတယ်ဒီဖြစ်ရမယ့်အကြောင်းအရာလေးကိုပြပြလာတဲ့အကောက်ပိုက်ရှင်အမိကတော့စင်ကူသားလေးလို့ခေါ်ပါတယ်သူ့ရဲ့နာမည်အရင်ကတော့ကိုမင်းလက်လို့ခေါ်ပါတယ်ကိုမင်းလက်ကိုယ်တိုင်ကြုံတွေ့ရတဲ့ဖြစ်ရလေးတော့မဟုတ်ပါဘူးသူ့ဦးလေးတို့ရွာမှာကြုံတွေ့တဲ့ဖြစ်ရလေးပေါ့နော်ဒါသူ့ဦးလေးကစင်သူ့ကိုပြောထားတာလေးကိုသူတိတိကျကျလေးမှတ်သားပြီးတော့ကျွန်တော်ကိုပြန်လဲအဲပေးဖို့ပြောပြလာတာပဲဖြစ်ပါတယ်အဲကျွန်တော်ကိုပေးဖို့လာတဲ့အကောက်ပိုက်ချင်းစင်ကူသားလေးနော်ကိုမင်းလက်ကိုလည်းအထူးပဲကျေးဇူးတင်ပါတယ်အခုကြည့်နေတဲ့ပိတ်သက်တွေထဲမှာလည်းအဲဒီလိုမျိုးအစစ်တရက်နဲ့ပတ်သက်ပြီးတော့ကိုယ်တိုင်ကြုံတွေ့တဲ့ဖြစ်ရလေးလေးရှိလို့ရှိရင်ကျွန်တော်ကိုဆက်သွယ်ပြီးတော့ပေးဖို့လာလို့ရပါတယ်ကိုရဲ့ရွှေမျိုးသားချင်းထဲမှာပဲဖြစ်စေကိုယ်တိုင်အဲကြုံတွေ့တဲ့ဖြစ်ရပဲဖြစ်စေပေါ့နော်ပေးဖို့လာမယ်ဆိုရင်ပေးဖို့လာဖို့အတွက်ကျွန်တော်ရဲ့ဒါ Facebook Messenger link ကိုလည်းဒီ video ရဲ့ comment အောက်မှာကျွန်တော် link ချပေးထားပါတယ်เนาะအဲ့ဒီ link လေးကိုနှိပ်ပြီးတော့ပြောပြလာလို့ရပါတယ်ကျွန်တော်ကမှတဆင်အခုလိုမျိုးတွေအားလုံးကိုပြန်လဲမျှဝေပေးပါမှာပေါ့เนาะအဲဒီညမှာလည်းကိုမင်းလက်ပြောပြလာလဲအပြင်းမဲ့အကြောင်းအရာလေးကိုအားလုံးကိုကျွန်တော်မျှဝေပြောပြပေးသွားမှာပဲဖြစ်ပါတယ်စင်ကူးမျိုးတော့အားလုံးသိလားတော့မသိဘူးပေါ့เนาะသိတဲ့လူတွေလည်းသိကြမှာပေါ့စင်ကူးမျိုးရဲ့ဒီအနောက်ဘက်ပေါ့เนาะရွာလေးတွေ့ရမှာဖြစ်ပြခဲ့တာပဲဖြစ်ပါတယ်လွန်ခဲ့တဲ့အနှစ်90လောက်ကပေါ့နော်ရွာလေးရဲ့အမိကတော့ရှားပြူရွာလို့ခေါ်ပါတယ်အဲ့ဒီရွာမှာလွန်ခဲ့တဲ့အနှစ်90ကဒလိတကူရှိရတဲ့လူတယောက်တည်ပြီးဆိုလို့ရှိရင်လူတွေအိမ်မှာတီးဖို့တော့နော်ဒိုးဝိုင်းငားလေးရှိတယ်ဒိုးလို့လည်းခေါ်တယ်ပေါ့နော်ဒီမှာတော့အလွယ်အားလုံးဒိုးဝိုင်းလို့ပဲမှတ်ပေးပါအဲ့ဒီဒိုးဝိုင်းဆရာကိုတော့သူကစင်ကူးမျိုးမှာသွားပြီးတော့ဖိတ်ထားတာပေါ့နော်ဖိတ်ပြီးတော့အဲ့ဒီတီးဝိုင်းဆရာကိုအဲ့ဒီလူတွေအင်းကလူတွေကဖိတ်ထားတာပေါ့နော်လူတွေဝဲဝဲဒီပွဲမှာတီးဖို့အတွက်ခနေ့ပဲအဲ့ဒီဆိုင်းဆရာလည်းအဲ့ဒီအင်ကိုယောက်လာရောညနေပိုင်းယောက်လာတယ်ပေါ့နော်ညနေပိုင်းယောက်လာပြီးတော့ညမုတ်ချုပ်တဲ့ခါကျတော့ဆိုင်းဝန်းဆရာလည်းသူရဲ့ဆိုင်းနေပါလေအားလုံးစီစဉ်ထားပြီးတော့သူလည်းစောစောအိတ်တာပေါ့နော်သူစောစောအိတ်တယ်ဆိုတာပြင်မဲ့တဲ့စင်နာရီလောက်မှသူအိတ်ရဝင်တာပေါ့နော်ဒီစင်နာရီမထိုးခင်ကြားမှဆိုတော့လူတွေအိမ်ဆိုတော့အားလုံးသိရတဲ့အတိုင်းပဲပေါ့နော်ဒါဖဲတွေပါလေရိုက်နေကြတာပေါ့ဗျာသူလည်းဖဲရိုက်တာတော့ဝါသနာမှာပါလို့ခဲ့တယ်သူများလေဒီဖဲတွေကစားနေတဲ့ခါကျတော့အဲ့ဒီဖဲဝိုင်းတွေသူလိုက်ပြီးတော့မိခင်တွေလိုက်ပြီးတော့အပြင်းပြင်းလိုက်ကြည့်တာပေါ့နော်ကြည့်တော့သူပြီးတော့သူလည်းအမျိုးအားပြီးတော့တော့လာတဲ့ခါကျတော့လဲနေနဲ့လာရတယ်ပေါ့နော်လဲတဲ့တန်းလီတဲ့တန်းနဲ့လာတဲ့ခါသူလည်းပင်မဲတော့သူစင်နာကြီးလောက်အိရဝင်မယ်ဆိုပြီးတော့သူအိတ်တာပေါ့နော်အိတ်နေနေညအဲ12နာရီတနာရီလောက်မှသူအိမ်မက်မက်တယ်အိမ်မက်ထဲမှာပေါ့နော်ဘူးတည်တဲ့နေတဲ့လူတည်ကြသူ့ရှိကိုလေးဖက်ထောက်ကြည့်လာပြီးတော့ပေါ့နော်သူ့ဘေးနားမှာပြီးတော့ကိုကိုကြီးနဲ့သူ့ကိုပြောတာပေါ့နော်ဆိုင်းဝိုင်းတီးပေးဖို့သူ့အမိန်ပေးနေတာပေါ့နော်ဆိုင်းဝိုင်းတီးပေးပါသူဆိုင်းတီးတာကိုနားထောင်ကျင်နေဆိုပြီးတော့အဲ့ဒီတီးဝိုင်းဆရာကိုလာပြီးတော့အမိန်ပေးနေတာပေါ့နော်လူတည်ကြီးကနောက်နေအိမ်နေတဲ့ဒီဆိုင်းဝိုင်းဆရာလည်းသူ့ပေါ့နော်အိမ်မက်မက်မက်နေသလားတကယ်လားဇဝေဇဝါဖြစ်နေတာပေါ့နော်သူ့စိတ်ထဲမှာနောက်နေပဲသူကဒီလိုအသားလေးဖွင့်ကြည့်တာပေါ့နော်တကယ်ပဲသူ့ဘေးနားမှာနေနေတဲ့လူသေးကောင်းကြီးကရောက်ပြီးတော့လာပြီးစကားပြောနေတာလားငါအိမ်မက်မက်မက်နေသလားဆိုတော့သူကွက်ကွက်ကြားကြားသိအောင်လို့ပေါ့နော်သတိလေးထားပြီးတော့မျိုးလုံးလေးကိုအသားလေးမေးပြီးတော့သူ့ဘေးနားကိုကြည့်လိုက်တဲ့ခါကျမှတကယ်လေဗျာအဲ့ဒီနေနေတဲ့လူသေးကြီးပေါ့နော်အသူ့ဘေးနားမှာလေးဘက်ထောက်ကြီးနဲ့သူ့ကိုတည်ပြီးတော့ကြည့်နေအဲ့လားမှသူလည်းလန့်ပြန်သွားတာပေါ့လန့်ပြန်ပတ်ဝန်းကျင်ကိုကြည့်လိုက်ပြီးတော့အကူကြီးတောက်မလုံတဲ့ခံပါလေတယောက်မှရှိမနေဘူးဒီဖဲရိုက်တဲ့သူတွေကလည်းညနေတဲ့အခါကျတော့သူ့အိမ်သူပြန်ပြီးတော့အိတ်ကြတော့လာပါဗျာမိုးလင်းလည်းမရိုက်ကြဘူးနေပါလိမ့်မယ်ဒါနဲ့ပဲသူလည်းအဲ့ဒီအရာကြီးတွေ့တဲ့တွေ့တော့တခါတည်းအိယာကထပြေးတာပေါ့နော်ပြေးလိုက်တာအစီဦးတက်ရအောင်ထွက်ပြေးလိုက်တာနောက်ကအဲ့ဒီလူသေးအေးပေါ့နော်ဤရလည်းလိုက်တာနဲ့သိမ့်မိတ်သူ့နောက်ကိုအတင်းပြေးလိုက်တာနဲ့သူကလည်းကြောက်ကြောက်နဲ့ထွက်ပြေးတာပေါ့နော်ထွက်ပြေးနဲ့တခါခါလည်းအဲ့ရှားပြူရွာဟိုလောက်ကြော်ပြီးတော့ဘေးရွာ2ရွာ3ရွာအထိကိုသူရောက်သွားတာလေရောက်သွားတယ်အဲ့ဟိုသူများအိမ်နေတယ်သူ6တက်ရောက်လာတာပေါ့ဗျာသူနဲ့မတီးဘူးအဲ့ဒီအိမ်နေကြောက်ကြောက်နဲ့အဲ့ဒီလူသေးအိမ်ကလိုက်တဲ့အဲ့ဒီလူသေးပ
ပြောမယ်ဆိုရင်မတားအိမ်ကလိုက်တဲ့လူသေးကြီးပေါ့နော်ဒီလိုပဲနားလည်အောင်ပြောရမှာပဲအကြိုင်းပါရင်တော့တောင်းပန်ပါတယ်နော်ချွတ်ကြလဲလူသေးလို့ဟိုပြောမှကြိုက်တယ်ချွတ်ကြလဲမတားလို့ပြောလို့ရှိရင်မကြိုက်ကြဘူးပေါ့နော်ဒါပေမဲ့တချို့စကားလုံးတွေကြတော့အဲ့လိုမျိုးကြီးသုံးလုံးလာလေးတွေရှိရပေါ့နော်အဲ့တွင်နားလည်ပြပါအဲ့ဒီလူသေးကောင်ကြီးလိုက်တော့သူထွက်ပြေးတာပေါ့နော်ထွက်ပြေးထွက်ပြေးနေ2ရွာ3ရွာလောက်တော့သူရောက်သွားတယ်အဲ့ချပြူရွာအပြင်ဘက်ကရွာတွေအထိကိုသူကကြော်မို့ပြီးတော့သူရောက်သွားရောက်လာတဲ့အခါကျတော့အဲ့နားမှာရှိတဲ့ရွာသားတွေကလည်းသူ့ကိုပေါ့နော်ခေါ်ထားတာပေါ့သူကကြောက်နေတွေ့ရအိမ်နဲ့ဝင်ပြေးတာပေါ့ဗျာပြီးတော့ဘလို့ဖြစ်လာတာလဲဘေးရလဲအဲ့နေကန်နေအိမ်သားတွေကသူ့ကိုမေးတဲ့ခါလာမှာသူကပြောပြတာပေါ့နော်ကျွန်တော်ဟိုဘက်ရှားပြူရွာမှာအဲပေါ့နော်လူသေးအိမ်မှာလာတီးတဲ့စိုင်းဝိုင်းဆရာတယောက်ပါဗျာကျွန်တော်ပေါ့နော်အဲ့နေနေအိမ်မက်မက်တယ်အဲ့ကျွန်တော်အိမ်မက်မက်နေနေပေါ့နော်ကျွန်တော်ဟိုဘေးနာမှာအိမ်မက်ထဲမှာပေါ့နော်အရင်ဆုံးကျွန်တော်အိမ်မက်မက်တယ်တဲ့အိမ်မက်ထဲမှာတဲ့ကျွန်တော်ဘေးနာမှာကဒီတည်တဲ့လူသေးကြီးကကျွန်တော်လာပြီးတော့ဆိုင်တီးခိုင်းရေပေါ့နော်ကျွန်တော်ကလည်းတကယ်ပဲအိမ်မက်မက်နေသလားတကယ်ပဲအပြင်မှာဖြစ်နေသလားဆိုတော့သိရဖို့အတွက်မျိုးလုံးဖွင့်ကြည့်လိုက်တဲ့ခါမှာတကယ်ပြားတဲ့ကျွန်တော်နာမှာတဲ့အဲ့ဒီသေဆုံးရတဲ့လူသေးကြီးရပေါ့နော်လာပြီးတော့ဟိုဖိုတိုကြီးထိုင်ပြီးတော့ကျွန်တော်ကိုကြည့်နေတာကျွန်တော်ကြောက်ကြောက်နေအဲ့ဒါထွက်ပြေးလာတာပေါ့နော်အခုအဲ့လိုပြေးလာနေတဲ့ဒီကိုရောက်လာလားလို့သူကပြောတယ်တဲ့အဲ့ဒါကြတော့အဲ့တညာတော့သူအဲ့လူသေးအိမ်ကိုသူပြန်ရဲတော့ပဲနဲ့အဲ့ဒီသူ့ကိုကယ်ထားတဲ့အိမ်မှာပဲသူတညာအိတ်လိုက်တယ်ပေါ့နော်မနက်မိုးလေးတဲ့ခါကျတော့ဟိုတီဝိုင်းဆရာကိုဒီလူသေးအိမ်ကလူပေါ့နော်လူတွေကလိုက်ရှာလာအတုပအိမ်ကလူတွေဟာတီဝိုင်းဆရာဘယ်ပြောက်သွားလဲပေါ့နော်တီးမဲ့အချိန်ကလည်းကတ်နေပေါ့နော်တီဝိုင်းဆရာဘယ်ပြောက်သွားလဲလိုက်ပြီးစုံစမ်းလိုက်တဲ့ခါကျတော့တီဝိုင်းဆရာကရှားပြူရွာရဲ့အပြင်ဘေးရွာ2ရွာ3ရွာလောက်ရှိတဲ့ရွာမှာအဲ့ဒီတီဝိုင်းဆရာကရောက်နေတာတဲ့ခါနေပဲအဲ့ရွာသားလေးကဟိုအဲ့ရွာသားလေးအကူကြီးနေပဲပေါ့နော်အဲ့ဒီဆိုင်ဝန်းဆရာကအဲ့ဒီလူသေးအိမ်ကိုလိုက်ပို့ခိုင်းတော့အဲ့ဒီဆိုင်ဝန်းဆရာလည်းလူသေးအိမ်ကိုပြန်ရောက်လာတယ်ရောက်လာတဲ့ခါမှာဆိုင်ဆရာကဘာဖြစ်လို့ပေါ့နော်ဟိုဒီဘာဒီမှာရှိနေတာလဲညလာမှာဗမာအိတ်တာလဲအဲ့လိုမျိုးဆိုင်းဆရာကိုမေးတာပေါ့နော်အဲ့ဒီကာကက်ရှင်တွေကအဲကျွန်တော်ပေါ့နော်ဒီညတော့ကဒီတို့ဒီကြောင့်အိမ်မက်မက်တယ်အိမ်မက်ထဲမှာဒီပေါ့နော်ဒီလိုမျိုးဒီမှာတည်နေတဲ့လူတွေကကျွန်တော်နောက်ကိုလိုက်လို့ကျွန်တော်ထွက်ပြေးလိုက်တာကိုခိုးပတ်ရွာကိုကျွန်တော်ရောက်သွားတာပေါ့နော်ဒီရွာရဲ့အပြင်ဟိုဘက်ရွာတွေကိုကျွန်တော်ရောက်သွားတယ်အဲ့ဒီရွာသားတွေရဲ့အကူကြီးနဲ့ကိုကျွန်တော်ဒီမနေ့ပြန်လာလာပေါ့နော်သူတို့လိုက်ပို့ခိုင်းတာဘလို့အိမ်မက်မက်တာလဲပြောပါဦးပေါ့နော်ကွမတင်နေတဲ့လူသေးရတဲ့ညလုံးပါပေါ့နော်ကျွန်တော်ဖိနာလာပြီးတော့ကျွန်တော်ဆိုင်းဝိုင်းတီးဖို့အတွက်လာပြီးတော့ပြောတယ်တဲ့ပြီးတော့ကျွန်တော်လည်းအဲပေါ့နော်ဟိုမျိုးလုံးဖွင့်ကြည့်လိုက်တဲ့အခါကျတော့အိမ်မက်မဟုတ်ပဲနဲ့တကယ်ကျွန်တော်ဖိနာမှာငုတ်တို့ကြီးလာထိုင်တာတွေ့လို့ကျွန်တော်ကြောက်ကြောက်နဲ့ထွက်ပြေးလိုက်တာပေါ့နော်ထွက်ပြေးလိုက်တာအလားကြောင့်ကိုဘက်ရွာကိုရောက်လာတာပေါ့နော်ဟုတ်လို့လားဗျာခင်ဗျာဟိုထင်အောင်ထင်မှားဖြစ်နေတာပဲနေပါလိမ့်မယ်မဟုတ်ဘူးကျွန်တော်တကယ်ပေါ့နော်အဲ့လိုပြောကျွန်တော်နောက်ကိုတကယ်လိုက်တာအဲ့ဒီလူသေးကြီးကမဖြစ်နိုင်တာဗျာလို့ပြောရင်အဲ့ဒါနဲ့ပဲလူသေးအဲဟိုတေချာဝါကြည်တာပေါ့နော်လူသေးရဲ့ဒီအလောင်းကိုဖွင့်ကြည့်တာပေါ့နော်လူတွေကလည်းဒီတကယ်လူသေးကြီးပဲအဲပျောက်နေသလားညတော့ပဲထွက်လိုက်လို့လူဒီလူအလောင်းထဲမှာပဲရှိမလားမရှိလားဆိုစစ်စစ်ကြည့်တာပေါ့နော်ရွာသားတွေကလည်းအဲ့ခါကျတော့လူသေးအလောင်းကမနက်ကမနေ့ကဒီတေချင်းထည့်ထားလုံးပါဆိုလို့ရှိရင်ထဲတော့ကပြောမှဆိုရင်ဗျာဒီအရှိတ်ဘက်ဆိုလို့ရှိရင်မနက်မိုးလင်းတဲ့အခါမှာပြောင်းမြန်ကြီးဖြစ်နေတာပေါ့နော်ခေါင်းထဲခြေတော့ကပြောင်းမြန်ကြီးဖြစ်နေခေါင်းထားတဲ့ဘက်မှာခြေတော့ရောက်ခြေတော့ထားတဲ့ဘက်မှာခေါင်းရောက်နေတာပေါ့နော်လူသေးကြီးရတယ်ပြီးတော့လူသေးရဲ့ခြေတော့မှာလည်းရှွန့်နေတာပေးကြံနေတာပဲတဲ့အဲ့လိုမျိုးကြီးဖြစ်နေတာပေါ့နော်အားလုံးအားကြတော့အားလုံးအန်ဝဝါကြတာပေါ့နော်ဘလို့ဖြစ်တာလဲပေါ့နော်ဒီဖြစ်ရက်ကအမေကန်ကိုလွန်ခဲ့တဲ့နှစ်90လောက်ကညမပြီးမှဖြစ်ပျက်ခဲ့တဲ့ဖြစ်ရက်လေးပေါ့နော်တော့ရတွေ့ရမှာရွာလေးရဲ့အမည်ကတော့ရှားပြူရွာလို့ခေါ်ပါတယ်နော်ဒါဒီဖြစ်ရက်လေးတွေကလည်းတော်လေးစမ်းကြည့်တယ်ပေါ့နော်အဲအဲ့ဒါနဲ့ပဲလူတွေလည်းဒီဆိုင်ဆရာကိုအပြောအားလုံးယုံသွားတာပေါ့နော်ပထမမှလည်းမယုံဆိုင်ဆရာထင်အောင်ထင်မှားနဲ့ပေါက်ကရတွေပြောနေတယ်လို့ပဲထင်ကြတာပေါ့နော်အမှန်ကန်တော့တကယ်ညတော့ကဒီလူသေးကြီးရထားလိုက်တာပြောကျင်တာကတော့အပမိပြီးတော့လိုက်တာလားမသိဘူးပေါ့နော်ဒီဆိုင်ဆရာလည်းတော်တော်လေးကန်နေနေတယ်လို့ပဲကျွန်တော်ထင်မိတယ်ဗျာဟုတ်ကဲ့ပါဒီဖြစ်ရက်လေးပေါ်မှာယုံကြည်တဲ့သူတွေရှိသလိုမယုံကြည်တဲ့သူတွေလည်းရှိပါလိမ့်မယ်ဒါကြောင့်မယုံကြည်ဘူးဆိုရင်လည်းကျွန်တော်တင်ဆက်မှုတွေကိုဖျော်ဖြေတင်ဆက်မှုတစ်ခုအနေနဲ့အားပေးသွားပါခင်ဗျာဟုတ်ကဲ့ပါအချိန်ပေးပြီးတော့ကြည့်ရှုပေးကြလဲမိတ်ဆွေတွေအားလုံးပဲရှင်လန်းချမ်းမြေပါစေခင်ဗျာနေ့အတိုင်းမှာပြောဆွေးပါစေကောင်းသောညလေးဖြစ်ပါစေခင်ဗျာအားလုံးပဲ good night ပါခင်ဗျာ